ကျွန်တော်တို့ကကြတော့ကြော်ညာနေတဲ့စေးတွေတဲကြီးကြောက်ကိုဘယ်လိုနီးနဲ့အမြင့်ပြအောင်လုပ်ပေးမယ်လို့နော်နောက်တစ်ခါဝက်ဝန်တဲကြီးလို့ပါလို့အဲ့ဒါတွေက evidence တွေဘာမှမရှိပါဘူးဆိုတော့ဘာမှလူမျိုးကကြော်ညာလို့ရှိရင်ဒါအတောက်ချင်တယ်ဘယ်မှာပဲကြော်ညာကြော်ညာတော့အတောက်ချင်တယ်အွန်လိုင်းမှာကြော်ညာရင်ဒါအထင်ကြီးတယ်အွန်လိုင်းဆိုတာဘာမှလည်းမသိဘူးနော်ဘယ်ရလာမှလည်းမသိဘူး အဲ့ဒီဟာဘယ်မက်ဒီဆင်တွေကောင်းတာလည်းရှိရင်ရှိမယ်ဘာမှကျွန်တော်တို့နားမလည်ဘူးအက်ဗီဒင့်စ်တွေတော့ကြော်ညာလုံးတဲ့ဟာတွေသိမှာပန်းစည်းရတော့တိတ်ပြဿနာမရှိဘူးဒါပေမဲ့ပန်းစည်းစားလို့ကြောက်ပြောတယ်ဆိုတာတော့ကျွန်တော်တို့သိပ္ပံပညာရတော့ဘယ်လိုမှမဖြစ်နိုင်ပါဘူးအဲ့တော့ခွဲစိတ်မှုလို့လည်းဆိုလို့ရှိရင်မကြောက်ပါနဲ့စနစ်တကျနားလည်တဲ့ဆရာနဲ့ခွဲစိတ်မှုခံယူပါနောက်တစ်ခ
ตะจี้จောက်มากูไหนเนี่ยนีลันนี่မျိုးစုံရှိတယ်ဆိုတာလူနာတွေသိထားဖို့လားနောက်အရေးကြီးဆုံးတစ်ချက်ကတော့ကျွန်တော်တို့လာပြောတယ်ဆရာတဲကြီးအကြောက်တယ်လို့မှန်မြောင်းနဲ့ထုတ်ပြပါတယ်ကျွန်တော်တို့မှန်မြောင်းနဲ့တဲကြီးအိတ်ထဲအကြောက်ကိုထုတ်လို့မရပါဘူးတဲကြီးပြွန်နေအကြောက်ကိုပဲထုတ်လို့ရပါတယ်အဲတဲကြီးအကြောက်နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တဲ့ message ဟုတ်လားညောင်မမှန်တဲ့ယောဂအကြောင်းဆိုတော့ကျွန်တော်ရေးထားပေးတယ်နောက်ဘယ်လိုကျမ်းမအောင်နေသင့်တယ်ဆိုတော့ဆောင်းပါးလေးတွေကျွန်တော်ရေးထားပေးတယ်နောက်ဘယ်လိုလူတွေကဥမာကြီးမှန်မြောင်းကြည့်သင့်တယ်ပေါ့နော်နောက်တစ်ခါဝင်းပြက်ဝင်းလျှော်ယောဂဆိုလို့ရှိရင်ဘာတွေဖတ်သင့်တယ်ဆိုတာဒီသတင်းစာတွေဟာဒီမှာကျွန်တော်ရေးထားပေးပါတယ်ဒုတိယခေါင်းစဉ်ကကျွန်တော်ဗာပြောချင်တယ်ဆိုလို့ရှိရင်လေက
ตะคู่สู้ถั่วละดาบ่มาเลิกกะคณะโกเรมาเวณีเดตูโหอะเพียงอะเพียงถั่วละดาบ่ตะเก้ตะเก้ก็บ่ผิดดาเลยสุรุษิยทีหน้ามาชื่อเดวินต้อเดลั้นจ้างมาชื่อเดตุยโจรีพองพี่ดอเพียงถั่วละดาเอ้าจังเราเลิกกางลูกก็ละเลิกกางก็ตะเก้ตุยโจรีอสาอ้องอีออกเพ่มาชื่อเดตุยเปลี่ยนโจรีอ่ะพองพี่ดอกว่าผิดเอ้าเลิกกางลูกจังเราขอดาบ่เนาะตูอะเพียงติลุမျိုးถั่วละบลูลูเนี่ยผิดดาเหมียเลยสุรุษิย ဝင်ချုပ်တယ်လို့ဖြစ်တာများတယ်သွေးကြောဆိုညှစ်လိုက်လို့ရှိရင်သွေးကြောကပေါင်းလာတယ်ပေါင်းပြီးတော့ပြင်ထွက်လာတယ်နောက်တစ်ခါဒီစအိုလမ်းကြောင်းမှာပုံမှန်အလုံးလုပ်တဲ့လူတွေလေကောင်းဖြစ်တာများတယ်နောက်တချို့ကြတော့စအိုထိန်းနဲ့ကြွတ်သားတွေကမကောင်းတအားကိုညှစ်ထားတယ်အချို့လူများတွေကဟိုပြီးတော့လေကောင်းဖြစ်တယ်ရည်ပြင်းရှိတဲ့လူတွေကလေလေကောင်းရှိပါတယ်လေကောင်းရှိနိုင်တယ်နောက်ကိုဝင်ဆောင်မိခင်တွေ
မျိုးသမီးတွေမှာဆိုတအိမ်တို့တာဝုတ်ပြင်းတွေမှာအလုံးကြိတ်ဖြစ်သူကအဆောင်းတို့တော်တွန်းနေလေကောင်းဖြစ်နေတယ်စီးအိမ်မှာလည်းအဲ့လိုအကြိတ်ဖြစ်လေကောင်းဖြစ်နေတယ်နောက်အောက်ပိုင်းတွေယောဂဖြစ်တဲ့လူတွေအဲ့လိုတွေမှာလည်းလေကောင်းဖြစ်နေတယ်နောက်အဝါလုံးတဲ့လူတွေမှာလည်းလေကောင်းဖြစ်နေတယ်ဆိုတော့ဝါရာတော့နောက်ဆက်တွဲတွေကအများကြီးပဲနောက်ထိုင်ပြီးတော့အလုပ်လုပ်ရတာများတယ်တစ်ချိန်လု
ตาตอกมันอู้อัตติอมายซ่าฤดูဖြစ်တတ်တယ်ဝင်းချုပ်တာတွေမကဘူးဝင်းခဏခဏရှောလို့ရှိရင်လည်းဆိုဦးကျွတ်သားတွေအားနေပြီးတော့လေကောင်းဖြစ်တတ်ပါတယ်ဟိုလေကောင်းဖြစ်ရင်ဘာဖြစ်မလဲဗောနော်ယူလေကောင်းကတော့ဘာမှမဖြစ်ဘူးဘာလက္ခဏာမှလည်းမပြဘူးနာရာကျင်နာမရှိဘူးလေကောင်းလက္ခဏာစရရင်တော့ဘာဖြစ်လို့ဝင်းသွားရင်တွေးပါတယ်ဒါပေမဲ့သူကဘာမှနာရာကျင်နာမရှိဘူးတပင်ယောဂါကြောင့်ဥပမာဘင
ajar wen tua ini jeweri palar eh. Nah seorang mah tu disusu cipte. Nah tu cuci arah lekau mah pu wen tua eh. Ada soi nah tu sabi tu nari tu kau me. Nah tu cok wen ni lalu sih seorang ni tu ku disusu cua lar. Tu cok lekau cua lar tu kau lepo no. Now, the children are disappointed, three daughters, traded, she was so wow, yard, Lubiore, so Wama, Tanshi, Lua, Kate, Yard, Lubiore. Two jolly, he's one, he's in the sunny Lubiore.
နောက်ချုပ်လူနာလေးပါပြောဆိုဝင်းသွားပြီလို့ရှိရင်တန်ရှင်းရေလို့ရတာဒါအခက်တယ်လေကောင်းရှိနေတယ်အတွက်ပေါ့နော်ဟိုလေကောင်းကအဆင့်ဘယ်လိုရှိတယ်ဆိုလေးစင်ရှိပါတယ်နံပါတ်1ကတော့အတွင်းလေကောင်းလို့ခေါ်တော့အတွင်းလေကောင်းဆိုတာဘယ်လိုမှကျွန်တော်မျက်စိနဲ့မမြင်နိုင်ဘူးဆိုအိုးတဲဟိုဒီချာစမ်းကြည့်မှမြင်ရမယ်အတွင်းဘက်မှာပဲသူကနေနေတယ်ဘယ်လိုမှမမြင်နိုင်ဘူးဘာမှလည်းလက္ခဏာမပြီ
ตัวเล่นเนี่ยเปลี่ยนซื้อรู้สิแท้ก็เปลี่ยนวงวาดีเลยสิ้นตรงลงก่อนสิ้นเลี้ยอ่ะเนาะวินญิเตอเปลี่ยนถั่วละเลยบลุงว่าตัวเปลี่ยนถั่วลงไม่เอาเปลี่ยนมาไว้ตัวชื่อเลี้ยสิ้นจะตอบสิ้นเลี้ยสิ้นเนาะจรุติจากูอ่ะแล้วเลี้ยงอ๋องชื่อไม่ใช่บลูตีไม่เลยสิแล้วจรุยอกะยาสมไม่มีอ่ะเนาะวินตัวได้วินตัวอย่างตุ้ยป่าได้มะนาวปาเมซีหรือเป่งตัวดีล่ะไปแท้มาอลงบ่ดล่ะ อลุงบ่ปูเป่งมาตั้วอู้ซื้อจรุบ่มาติดจัดตะล่ะบ่ชิวဝင်ตั้วได้อมูจิ้นเปียงตั้วล่ะบ่เปียงอู้ดาซื้อชินเนี่ยจรุเลกองผิดปูมาเลยเออเลกองนอกตะกะอัจฉาဝင်ตั้วหยังตุ้ยป่าได้อาจารย์นี่สิปูดูเลยจรุตรุเมียตุ้ยปูดาတော့เลกองผิดတယ်เลกองนี่ตะเกยชื่อดิคွဲไล่တယ်คွဲပြီးတော့ลูนาမပြောက်ဘူးจรุอยู่ยောက်ล่ะเลยสึกไคเนี่ยสึกไคเนี่ยခါကျတော့ဥမာကြီးกินစားတွေ့တယ်แท้มาอัตบูတွေ့တယ်โหอ่อมาตีบิยောกะတ
ကျွန်တော်တို့ကတော့အဓိကဗာဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ဥမာကြီးမှန်မြောင်ကိုကြည့်ပါတယ်ကြည့်ရတဲ့ရွေချက်ကတော့လေကောင်းလေကျွန်တော်တို့ရှိမရှိသိကြအောင်ကျွန်တော်တို့သိကျင်တယ်လေကောင်းနဲ့ပူကြောက်ဖို့ကောင်းတဲ့ယောဂါတွေ အတဘူရုကင်စာရုတီဗီရုအတက်တုကျင်းနေတာတို့ကျွန်တော်သိကျင်နေတဲ့အတွက်ကျွန်တော်တို့ဥမာကြီးမှန်မြောင်ကိုကြည့်ပါတယ်။နောက်ဆက်တွဲစိုးကျိုးတွေကတော့လေကောင်းကတချို့ကအပြင်ထွက်လာတယ်မာပြီးတော့ခဲသွားတယ်သရုံပိုးစစ်ဖြစ်သွားတာပေါ့နော်။နောက်လေကောင်းမှာတချို့ကအနာတွေဖြစ်လာတယ်။ချို့ကလေကောင်းမှာပြီးတည်တယ်။နောက်ပိုးဝင်တယ်။လေကောင်းကအထိုင်များတဲ့ယောဂါတွေမှာဖြစ်တယ်များဆိုတော့တွားတွားတတ်သွားတွေမှာလေကောင
ဘူတိုင်းနဲ့ထိုင်ရတဲ့ခါမှာသူကအောက်ကိုတွဲလောင်းချပြီးထိုင်ရတော့ဝင်းကိုသူမညှစ်နိုင်ဘူးအဲ့တော့ဘာလို့လဲဆိုရင်ဘူတိုင်းရဲ့အရှိမှာခြေနင်းကုန်လေးတို့ထားထားတယ်ခြေနင်းကုန်လေးထိုင်ခြေနင်းကုန်မှာထိုင်လိုက်တယ်ထိုင်ပြီးတော့ကျွန်တော်တို့အရှိတိုင်းကနေသွားသလိုပဲသူတို့ညှစ်ပြီးတော့သွားတော့ခြေတော်အာဝတင်မအာဝဝင်းဘက်ကအာဝယူညှစ်တဲ့ခါကျဝင်းသွားတာပို့ပြီးတော့ကောင်းတယ်တချို့
တက်တက်ထိုင်ကုန်လေးလုတ်လိုက်ပြီးတော့အဲ့ဒါနဲ့သွားကြတယ်နော်နီးမျိုးစုံနဲ့ပေါ့ကိုအစဉ်ပြေတဲ့အိမ်သာကုတဲ့အကောင်းဆုံးပါပဲနော်နောက်ဝင်းပြော့သေးတယ်လိုအပ်လို့ရှိရင်ကျွန်တော်တို့စားလို့ရှိရင်ဒီကောင်းသက်သာဒီကလေကောင်းရှိတယ်လို့အကြီးမြများတောက်ဖို့အတီးရမြများသားမယ်အကြီးမြများတောက်လို့ရှိရင်ကောင်းမှာနောက်ဝင်းသွားရတာခက်တယ်ဆိုလို့ရှိရင်ဝင်းသွားဖို့လွယ်တဲ့ချောစီတို့ခရင်တို့တုတ်
ตะมูไม่ทาอูเนาะနိုင်ငံသားမှာဆိုလို့ရှင်တော့ဒီအမြင်ပါတဲ့အစားတောက်တွေอ่ะဒါအခုစီးကြည့်ပါတယ်အသားတဲ့တောင်စီးကြည့်တယ်အမြင်တတ်ပါတာကိုစားသိခြင်းနဲ့ဝင်းမှန်မဲငါတကဝင်းဆိုတာကအသားကတောက်ကြည့်ဝင်းမဖြစ်နိုင်ဘူးအမြင်တတ်တွေကမှဝင်းဖြစ်မယ်နောက်အမြင်တတ်ပါတယ်အတွက်ဘာကိုကာကွယ်ပေးသေးလဲဆိုလို့ရှင်ဥမာကြီးကင်ဆာတဲ့ကာကွယ်ပေးတယ်အမြင်တတ်များများစားတော့အဲ့ဒီအောက်ဆ
ตรุษาได้อตีย่วยก็တော့อเหมียเพิ่นลักษณะเนี่ยเราเนาะอตีย่วยดิจรุเมียๆซ้าดีจังนะตะชู่หลุนาก็တော့จรุซ้าดีดิไปบาดตุยโจ่จ่มตัวออกหลุปีดิไอ้สีดิตอกดิยาได้ตะชู่หลุนาแล้วสู่เร่แท้ดิสีดิสิบาดอะไรดิแท้หลุชินเนี่ยลีกองก็จ่มตัวนะตะเกลุไม่คว้ยจินรู้สู่หลุชินเนาะอชู่หลุนาดิบาลุเลยสู่หลุชินเนาะที่พ้องนี่ดิแท้โจ่จรุซีทู่แท้บาดอะสีลีกองก็จ่มตัวมั้ยตะชู่หลุนาก็บาเนรู้เลยสู่หลุชินดีกวินเนี่ย ဒီကွင်းပြစ်တယ်လို့လည်းခေါ်ကြတယ်ဒီကွင်းနဲ့ရချီလို့ရတယ်ကျွတ်လေ Seafarm, caring for well-being.